အားလုံးမင်္ဂလာပါနဲ့ပြန်တော့ညပါတယ်ယူဇာရီဗျူးထပ်ချန်နေရနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အဒီနေ့မှာဆိုရင်တော့ကျွန်တော်ကိုဒီရပိုင်းမှာနည်းနည်းလာပြီးတော့အမေးများထားတဲ့မေဂိုလစ်တစ်ခုကိုကျွန်တော်ပြန်ပြီးတော့ပြောပေးမှာပေါ့နော်အဓိကဘာလဲဆိုလို့ရှိရင်တော့ဒါထွက်ထားတဲ့လဲနဲ့လို့ကြာရေပေါ့နော်အခုချိန်မှာဆိုရင် ဒါ iPhone 14 series ပဲရောက်နေပြီဒါပေမဲ့အခုချိန်ထိကိုကျွန်တော်လာပြီးတော့မင်းနေသေးတယ်မိခွန်းကတော့ရှိတယ်ဘာလဲဆိုတော့ iPhone 12ကိုဝယ်တင်သေးလာပေါ့နော်မှန်တမ်းပြောရင် iPhone 12က ဒါဘေးပေါင်ဖလက်တွေနဲ့ဒါမြန်မာအခေါ်ရဆိုလို့ရှင်တော့ဘေးပေါင်အပြားပေါ့ဗျာဟိုနိုင်ငံခြားအခေါ်ရဆိုလို့ရှင်တော့ဖလက်အက်ဒက်ဒီဇိုင်းပေါ့ဆိုတော့အဲ့ဒီဥစ္စာကိုသူတို့ကနေပြီးတော့စပြီးတော့ဈေးကွက်ထဲမှာချပြလိုက်တယ်ပေါ့နော်ချပြလိုက်တာဘာကောင်းသွားလဲဆိုတော့ကျွန်တော်လက်ရှိဈေးကွက်ထဲမှာရှိတဲ့ Android phone တွေတော့များကဒါမှမဟုတ်ဒီ12လောက်ကိုပဲတက်ရမှာလားဒါမှမဟုတ်ဒီထွက်ဖလောက်ကိုပဲတက်ရမှာလားဒါမှမဟုတ်သူထက်အစစအရာအကုန်လုံးပိုကောင်းတဲ့ဥမာ73တို့ပြီးတော့ဒီ73 Pro တို့ဒီဘက်တွေကိုသွားရမှာလားအကုန်လုံးအဲ့ညမှာနည်းလေး confuse ဖြစ်ကုန်ကြရတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့ဆိုတော့ထုံးစံတိုင်းမဲ့ဒီ series မှာဆိုလို့ရှိရင်တော့ iPhone 12 series ဟိုဖုန်းဆိုလို့ရှိရင်မွေနဲ့တော့ဒီဖုန်းဆိုလို့ရှိရင်ဝယ်တင်တယ်ဆိုပြီးတော့ကျွန်တော်ပြောထားရလဲရှိတယ်ပေါ့နော်ဒါပေမဲ့လည်းအခုချိန်ဒီကိုကျွန်တော်လာပြီးတော့မင်းနေသေးတဲ့သူတွေရှိတယ်အဓိကကတော့ဈေးပေါ့နော်အခုချိန်မှာဆိုလို့ရှိရင်ဈေးတွေကနည်းနည်းလေးပို့ပြီးတော့များလာတယ်တက်လာတယ်ဆိုတော့တော်တော်လေးချင့်ချင်ပြီးတော့ဝယ်ရမယ့်အနေထားပေါ့နော်ဆိုတော့ကိုကရောင်းမဝယ်မှဖြစ်သွားပြီဆ
ါတယ်ဈေးနည်းတဲ့ဥမာ10သိန်းအောက်ဆိုလို့ရှိရင်တော့တိတ်မတိတာပဲ10သိန်းအထက်ဖြစ်သွားရဆိုရင်ကြတော့နည်းနည်းလေးတိတာသွားရတဲ့အတွက်ဒီညမှာလည်းကျွန်တော်တို့ကစေတနာနဲ့ဟိုဟာဆိုလို့ရှိရင်တော့မဝယ်နဲ့မကောင်းဘူးကြော်လိုက်ဒီဟာဆိုလို့ရှိရင်တော့ဝယ်တင်သေးတယ်ဒါမျိုးကြီးကျွန်တော်တို့ recommend လုပ်တာပေါ့နော်အဲ့တော့ဒီနေ့မှာကျွန်တော်ပြောချင်တာ iPhone 12 series ကဝယ်တင်သေးလားဆိုလို့ရှိရင်တော့ကျွန်တော်အမြင်ပေါ့နော်ကျွန်တော်တူးတယောက်ထဲအမြင်ရဆိုလို့ရှိရင်ဗျာ flat at the design ကိုမလိုဘူးဆိုလို့ရှိရင်တော့မဝယ်တာကောင်းတယ်ဘာမှ trade to upgrade လုပ်ပေးထားရလဲဘာမှမရှိဘူးပေါ့နော်ဆိုတော့ဘေးပေါင်4000ဖြစ်သွားမယ်ဗျာ battery ဆိုလို့ရှိရင်လည်းပွင့်လင်းပြောရမယ်ဆိုလို့ရှိရင် 11 တို့ပြီးတော့ 11 pro တို့ရဲ့ battery ကအစပေါင်းများစွာပိုခန့်တယ်ဒီကောက်မှာကျတော့ battery ကလည်းတိတ်မခံတော့ဘူးပြီးတော့ flat added design ဖြစ်သွားတာလေးက upgrade တစ်ခုဖြစ်လာရှိတယ် camera quality မှာလည်း 11 pro နဲ့ 12 pro နဲ့အဲ့လောက်ကြီးကွာနေတာလည်းမရှိဘူးပေါ့နော်အဲ 12 pro max နဲ့ဆိုလို့ရှိရင်တော့တစ်မျိုးပေါ့ဒါပေမဲ့ 12 pro max နဲ့ကလည်းအဲ့လောက်ကြီးသွားပြီးတော့ဟိုကျွန်တော်တို့ဒီပညာရှင်တွေမှမဟုတ်ဘူးဆိုလို့ရှိရင်မကြည့်တော့ဘူးဗျာ naked eye နဲ့ဆိုလို့ရှိရင်အဲဆိုတော့ဒီ social media ဘောလောက်မှာတင်တာနဲ့အတွက်ကြတော့လေ iPhone 12 Pro Max လောက်ကြီးကလည်းမလိုအပ်ဘူးလို့ကျွန်တော်ကထင်တယ်အဲဒါကြောင့်ကျွန်တော်အမြင်အရပြောရမယ်ဆိုလို့ရှိရင်တော့ကိုကနည်းနည်းလေးပို့ပြီးတော့ပတ်စံစိုက်နိုင်တယ်သုံးနိုင်တယ်ဆိုလို့ရှိရင်တော့13 series လောက်ကိုတက်လိုက်ဥမာ iPhone 13ဖြစ်ဖြစ် 13 Pro ဖြစ်ဖြစ် 13 Pro Max ဖြစ်ဖြစ်ပေါ့နော်တက်လိုက်အဲ့လိုမှမဟုတ်ဘဲနဲ့ဒီကောနည်းနည်းလေး budget ကိုချွေတာခြင်းနဲ့ဆိုလို့ရှိရင်တော့11 series မှာဥမာ11 pro တို့ 11 pro max တို့အဲ့ဒီဟာတွေကိုသွားပြီးတော့ရွေးချယ်တာတော့ပို့ပြီးတော့အဆင်ပြေလိမ့်မယ်ကျွန်တော် 12 ကိုအမှန်တမ်းပြောလို့ရှိရင်တိတ်ဘဝင်မကြောက်ဗျာဂျားထဲမှာကိုလိုကန်လိုင်းဖြစ်နေရလို့ကျွန်တော်ခံစားရတယ်ဘောနော်အဲ့ဒါကြောင့်ကျွန်တော်မြင်ရဆိုလို့ရှိရင်တော့ iPhone 11 series ပဲသွားပြီးတော့ရွေးချယ်လိုက်တော့အများကြီးပို့ပြီးတော့အဆင်ပြေလိမ့်မယ်လို့တော့ကျွန်တော်ကတော့ထင်တယ်ဆိုလူချင်းမင်းတို့ရောအခုလက်ရှိ iPhone 12 series အခုတော်တော်များအဓိကတော့ဒီ flat added design ကိုကြိုက်လို့အကုန်လုံးဝယ်ပြီးတော့ကန်ကြတဲ့သူတွေများရတာပေါ့နော်အဓိကတော့ဗျာဟိုကျွန်တော်အမြင်အရပြောမယ်ဆိုတော့ upgrade အများကြီးဖြစ်ထားတယ်ဆိုလို့ရှိရင်တော့တစ်မျိုးပေါ့အခုကဘာမှ upgrade မဖြစ်ထားတဲ့ phone လုံးကိုသွားပြီးဈေးအများကြီးပိုပေးပြီးသုံးရမှာကြောလည်းမဟုတ်သေးဘူးလို့ကျွန်တော်ကမြင်တာပဲပေါ့နော်ဆိုတော့ကျွန်တော်ကပြောတဲ့စကားကိုပြန်ဆက်မယ်ဆိုလို့ရှိရင်တော့အခုလက်ရှိ iPhone 12 series ကန်နေတဲ့သူတွေရှိလား upgrade လုပ်ခြင်းစိတ်ကဖြစ်လားဒါမှမဟုတ် 11 series ကန်နေတဲ့သူပေါ့နော်ဥပမာ 11 Pro တို့ 11 Pro Max တို့ကန်နေတဲ့သူတွေရောဘယ်စီးတော့ကိုက upgrade လုပ်ချင်တယ်လို့ကထင်တယ်ကိုကထင်မျိုးစားကြတယ်လို့အောက်က comment ထဲမှာဝင်ပြီးတော့ရေးခဲ့ပေးလို့ရပါတယ်ကြည့်ချူပေးခဲ့ကြတဲ့တူဦးတယောက်ချင်းစတဲ့အောင်ကျေးဇူးများရှိတင်ပါတယ်ကျွန်တော်ရဲ့ channel လို့ကြားနေတဲ့ဆိုလို့ရှိရင်တော့ like and subscribe button နဲ့ရွယ်ကူညီပေးပါကျွန်တော်နောက်ထပ်video တစ်ခုကြမှာပြန်လည်ဆုံးနေကြတာပါ